You said that you could let it go, and I wouldn't catch you hung up on somebody that you used to know. But you didn't have to call me up, because I could never happen to know we were nothing. Now I don't even need your love, but you treat me like a stranger, and I feel so rough. ဒီ vlog လေးကတော့ငွေဆောင် trip ရဲ့ day 3 လေးပေါ့နော်မနေ့ပိုင်းကတော့လုံးစရာမရှိရတဲ့မနီကို Sunny Paradise မှာရှိရဲ့ spa လေးကိုတွားခဲ့ပါတယ်ဒါကတော့အနှိမ့်ခံခြင်းတဲ့သူနှစ်ယောက်ပေါ့နော်ဒီအနှိမ့်နဲ့ပတ်သက်ပြီးတော့ full net body ဆိုပြီးရှိပါတယ်တခြား service နဲ့ပတ်သက်ပြီးရှင်ဒီ beauty ပိုင်းရှိရပေါ့နော်ဒီ spa လေးမှာဆိုရင်မနီကို oil massage လည်းလုပ်လို့ရတဲ့အပြင် food spa ရော beauty ပိုင်းဆိုရင်လည်းလူကောင်းချို့တာရဲ့အစားလုပ်လို့ရတယ်ပေါ့နော်မန်ဒီနဲ့တငယ်ချင်းကတော့ oil massage လေးကိုပဲလုပ်ဖြစ်ခဲ့ရပေါ့နော် spa လေးလုပ်ပြီးရတယ်ကန်းချီမှာလမ်းလျှောက်တုံးတငယ်ချင်းတစ်ယောက်နဲ့ထပ်တွေ့ပါရှင်နင်ဒီညနေဘာလုပ်မှာအေးဘာလုပ်မှာဒီညနေဒီ Sunny Paradise မှာ beach club ရှိရလို့ကြားတယ်ဒါပေမဲ့တို့ join လို့ရဝင်ချင်းပေးပြီးတော့ join ရလေအေး join ရလေ okay ကျန်လားငါရေကူးဆောင်လဲလိုက်မှာပေါ့လဲတော့ရွှဲအောင်လေမရလဲညောင်းလေမဟုတ်ဘူးအုပ်စုလိုက်ဩအဲ့မှာပါဩ okay ဟာညနေတွေ့ပဲလေ okay see you ညနေကရောက်ဖို့လိုသေးရနဲ့ဒေါ်မန်ဒီကိုတငယ်ချင်းအုပ်စုလိုက်ကြီးကျွန်းနေပတ်သွားခဲ့သေးရပေါ့နော်အသွားတော့ကတော့အလှရေလှလှပပပြင်ထားပေမဲ့ရောက်လဲရောက်ခေါ်စုပ်ပြတ်တဲ့နေရောပဲကျွန်းသုံးကျွန်းမှာလေမန်ဒီကိုငှက်ကျွန်းကလေတော်တော်ကိုတက်ရတာပါကွယ်ဒါပေမဲ့အပေါ်ရောက်တော့ view ကတော့ share လာရပေါ့နော်ဓာတ်ပုံရိုက်ဖို့တော့တော်တော်စွန်စားလိုက်ရရပေါ့နော်အောက်မှာတော့ကြောက်ကြီးပဲရှိရောနောက်တစ်ကျွန်းကကြတော့လိတ်ကျွန်းလေးပေါ့နော်သူကလိတ်ပုံစံလေးဖြစ်နေတဲ့ကျွန်းလေးနောက်ဆုံးကျွန်းလေးဖြစ်တဲ့ကျွန်းများရှည်မှာကြတော့မန်ဒီကိုရေလေးငုတ်ခဲ့ပါသေးရဲ့အဲ့လိုရေတွေတူတူငုတ်ကြပြီးတော့အရန်ပင်ပန်းသွားတာနဲ့ဘိုက်ဆာလာလို့ဆိုပြီးတော့ Ocean Paradise ရှေ့က Seaweed Thai Restaurant မှာပဲမန်ဒီကိုနေ့လည်စားစားခဲ့ရပေါ့နော်နေ့လည်လေးရောက်တော့တငယ်ချင်းက Sunny Paradise Resort ကိုပတ်ပြမယ်ဆိုပြီးတော့တငယ်ချင်းနဲ့အုပ်စုလိုက်ကြီးရှောက်ပတ်ကြည့်ပါရဲ့ရှင်မန်ဒီကတော့လေအဲ့လိုတငယ်ချင်းနဲ့အုပ်စုလိုက်ကြီးစုံပြီဆိုရင်ဘယ်နေရာရောက်ဓာတ်ပုံရောဗီဒီယိုရောရိုက်ဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီလိုအမှတ်တရရပြန်မရနိုင်တော့တဲ့အခြေအနေလည်းဖြစ်လာနိုင်ပါတယ်ကဲညနေလည်းရောက်ပြီဆိုတော့မန်ဒီကို Sunny Paradise မှာရှိရဲ Sunny Beach Club လေးကို join ကြမယ်ပေါ့နော်ဒီ Sunny Paradise မှာဆိုရင်လေမန်ဒီတို့လိုတခြား hotel မှာတဲတဲ့သူတွေအတွက်မှတ်ပုံတင်လေးပြဝင်ကြီးလေးပေးပြီးတော့ Beach Club လေးကို join လို့ရတယ်ပေါ့နော်သူက package အလိုက်မျိုးစုံရှိရဲ half day ရော full day ရောကိုကြိုက်တဲ့ဟာလေးရွေးလို့ရတယ်ပေါ့နော်အဲ့လိုလက်ပတ်လေးပေးပါရှင် Beach Club လေးကလေတော်တော်ကိုလာတာပါကွယ်မန်ဒီကတော့တငယ်ချင်းတွေအတွက်အမီးတွေရောကော်တေးရောမှာထားရပေါ့နော်ဒီ Sunny Paradise Resort လေးကလေမန်ဒီနောက်တစ်ခေါက်တဲမဲ့တဲမှာပါတယ်ပေါ့နော်ဘာလို့ဆိုတော့ဒီလိုမျိုး beach club လှလှလေးလည်းရှိရဲတငယ်ချင်းတွေနဲ့လည်းအေးဆေးချင်းလင်းလို့ရတယ်ကိုယ့်ရဲ့ချစ်သူလေးနဲ့ပဲဖြစ်ဖြစ် honeymoon လာထွက်လို့ကောင်းတဲ့နေရာလေးမို့လို့ပါရှင် TikTok တွေဆော်လိုက် cycle စီးလိုက်ရေတွေကစားကြနဲ့ activity အကုန်လုပ်ပြီးတော့ရေမိုးချိုးပြီးတော့ညစာစားကြပါတယ်ညစာလည်းကျမမှာပေးထားတာပေါ့နော်ဘယ်ခရီးပဲဖြစ်ဖြစ်လေဒေါ်မန်ဒီပါရင်တငယ်ချင်းတွေအတွက်အေးဆေးပဲဘာလို့လဲဆိုတော့ trip planner တစ်ခုလုံးကျမပဲစီစဉ်ရတာမို့လို့ပါရှင်ဒီဆောင်မှာရှိရဲ့နောက်ဆုံးရက်လေးမို့လို့မန်ဒီကိုထမင်းစားပြီးရနဲ့ဒေါ်မန်ဒီ dessert လေးလည်းမှာပေးထားသေးရပေါ့နော်ဒီ Sunny Beach Club မှာလေမန်ဒီ dessert လေးကလေတော်တော်စားလို့ကောင်းတာပါကွယ်အဲ့ဒါ brownie လေးဆိုခုအောင်ပြန်စားခြင်းတယ် ice cream လေးရော dessert လေးရောတော်တော် luxury ဆန်ပြီးတော့အရန်စားလို့ကောင်းခဲ့ပါတယ် dessert လေးစားရင်းနဲ့တငယ်ချင်းတွေအုပ်စုလိုက်ကြီးစကားတွေပြောပြီးတော့ day 3ငွေဆောင်လေးရတော့ပြီးသွားပါပြီရှင်မန်ဒီကိုမနက်ပိုင်းကျတော့9နာရီထပြန်ကြတာမို့လို့ငွေဆောင်ရဲ့ day 3 trip လေးကိုတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတော့မယ်ရှင်ကဲဆိုတော့ကဒီနေ့ vlog လာပါပဲအားလုံးပဲနောက် vlog ဒီမှာထပ်ထကြမယ်တတပါ